မေတီလာခင်ပြန်ကြိုင်းနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနလူမှုအခြေပြုဗဟုသုဌာနခန်းမတွင်ယမန်နေ့ကအမျိုးသမီးများကာကွယ်စောင့်ကြောက်ရေးနှင့်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းဆိုင်ရာအသိပညာပေးတော်လှန်စီစဉ်ကိုကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်။လူငယ်များဖြစ်တဲ့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဌာနအမျိုးသမီးသမွေအတတ်ပညာသင်တန်းကျောင်းအိမ်နွေးမှုလုပ်ငန်းပညာအသည့်အသိပညာပေးတော်လှန်အစီအစဉ်ကိုမေတီလာခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ခရိုင်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းဆောင်ရွက်တာဖြစ်ပါသည်။အသည့်အသိပညာပေးတော်လှန်အစီအစဉ်တွင်မေတီလာခရိုင်လူမှုဝန်ထမ်းဦးစီးဌာနမှလက်တော်ညွှန်ကြားရေးမှူးတော်ဆွေဆွေတင့်နှင့်မေတီလာခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအာချီဒေါ်မာလာဆွေဝင်းတို့ကလူမှုဝန်ထမ်းဦးစီးဌာနမှဆောင်ရွက်လျက်ရှိတဲ့အမျိုးသမီးများကာကွယ်စောင့်ကြောက်ရေးနှင့်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းဆိုင်ရာများကိုဆွေးနွေးပြောကြားခဲ့ကြောင်းသိရပါတယ်။တော့လဲဆိုကျွန်တော်တို့ဌာနတွင်စောင့်ရှောက်မှုပေးတယ်၊အလုပ်ကင်ရှာဖွေပေးတယ်၊နောက်အသက်မွေးကြောင်းပညာသင်ကြားပေးတယ်၊နောက်ကျောင်းတွင်းကုန်ထုတ်လုပ်မှုတွေမှာလည်းပါဝင်ဆောင်ရွက်စေတယ်၊နောက်မိဘအုပ်ထိန်းသူနဲ့ပြန်လည်တွေ့ရှိတဲ့အခါမှာလည်းကျွန်တော်တို့ကမိဘအုပ်ထိန်းသူတွေပြန်လည်အနံ့ပေးတယ်နောက်ပြီးတော့ကျောင်းပညာလည်းသင်ကြားပေးပါတယ်နောက်လူအတိုင်းဝိုင်းမှာပြန်ပြီးဝန်ဆက်မှုတွေလည်းဒါအကူအညီဆောင်ရွက်ပေးလျက်ရှိပါတယ်နောက်တစ်ခုကတော့အမျိုးသမီးတပ်မွေအတတ်ပညာသင်ကြားဒါကတော့မြန်မာနိုင်ငံမှာ၄ကျောင်းရှိပါတယ်ရန်ကုန်မန္တလေးဘိတ်နဲ့တိုင်းတုံမှာရှိပါတယ်ဒီဌာနမှာကျတော့ဘလူးကလေးတွေကိုစောက်ရှောက်လဲဆိုတော့ကျွန်တော်တို့တရားရုံးကပေါ့နော်အသက်၈၈နှစ်မပြည့်သေးတဲ့တရားရုံးကပြည့်မှုနဲ့နားတဲ့ကလေးတွေနောက်လူမှုနာဦးစီးဌာနကအမိန်အရာကျွန်တော်တို့လက်ခံစောက်ရှောက်ရတဲ့ကလေးတွေဖြစ်ပါတယ်ဒီကလေးတွေကိုစောက်ရှောက်တဲ့ခါမှာတော့ကျွန်တော်တို့ကသင်တန်းကျောင်းအတွင်းပြုစုစောက်ရှောက်တဲ့စနစ်ဖြစ်ပြီးတော့ကလေးတွေကိုကျွန်တော်တို့ကကျန်းမာရေးစစ်စစ်ပေးတယ်နှစ်သိမ့်ဆွေးနွေးပညာပေးတယ်နောက်ပြီးတော့အသုံးလုံးသင်ကြားပေးတယ်နောက်ပြီးတော့ကျွန်တော်တို့အလုတ်ကင်ပေါ့အလုတ်ကင်ရောအကြောင်းတွင်ရောအကြောင်းပြန်ပါရောအလုတ်ကင်စီစဉ်ရှာဖွေပေးတယ်နောက်ပြီးတော့သူတို့တက်မွေးအကြောင်းပညာသင်ကြားပေးတယ်ဒီမှာဆက်ချုပ်တို့ဇာတို့ပန်းတို့တို့ဒါကျွန်တော်တို့သင်ကြားပေးပါတယ်နောက်တစ်ခုကတော့သူတို့ရဲ့အကျင့်စာရိတ္တာနဲ့စိတ်တက်ရေးရမြင့်တင်ပေးမှုလုပ်ငန်းတွေလည်းဒါဆောင်ရွက်ပေးပါတယ်ရှင်အကျန်းဖတ်ခံရတဲ့အမျိုးသမီးအနေနဲ့လူမှုဝန်ထမ်းဦးစီးဌာနရဲ့ဟတ်လိုင်းဖုန်းနံပါတ်ဖြစ်တဲ့1566ကိုဆက်သွယ်တိုင်ကြားနိုင်ကြောင်းခရိုင်လူမှုဝန်ထမ်းဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်ဆွေဆွေတင့်ကအဆိုပါအသိပညာပေးတော်ကျိုးအစီအစဉ်တွင်ထည့်သွင်းဆွေးနွေးခဲ့ကြောင်းသိရပါတယ်။ဒါကြောင့်မလို့ဖုန်းနံပါတ်ဖြစ်တဲ့1566ကိုဆက်သွယ်ပြီးအကူအညီတောင်းခံနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဒီသတင်းကိုမက်တီလာခိုင်ပြန်ဆက်ကရိုက်ကူးပေးပို့ခြင်းဖြစ်ပါတယ်။